ကိုခေါ်ကြသည့်တရားတော်မှာရံကုန်မြို့စပန်းနားဒါကဒူးဖြစ်သူဥစ္စံကျော်ဦးနေနိုင်ကီလာနာပုဂ္ဂိုလ်ကြီးတူဦးဟာဆရာတော်ဘုရားသည်သနာတော်အားဖြင့်ဟောကြားတော်သင်သည့်တရားတော်များကိုဆက်လို့နားကြားတော်မူကြပါခင်ဗျာခန္ဓာကိုယ်ပေါ်ပါဒါကကြီးတို့အခုအဲတတိတော်တို့လည်းဗျာဖြစ်ပြပါကလေးဖြစ်ပြဆိုတာဟုတ်တယ်တကကြီးမှန်နေဒီဖြစ်ပြကဆုံးပါမှာနော် ဖြစ်ပြဆိုတာကရှိတယ်ဘယ်လိုဖြစ်ပြလဲသောတာပန်လည်းဖြစ်ပြသရဂံလည်းဖြစ်ပြအနာဂံလည်းဖြစ်ပြအကုန်လုံးဖြစ်ပြကိုသုံးပေါ်တော့မှာမဖြစ်မပြဖြစ်ပါဗျာနော်အဲ့ဒါသောတာပန်လည်းဖြစ်ပြပဲသရဂံလည်းဖြစ်ပြပဲအနာဂံလည်းဖြစ်ပြပဲအဲယဟန္တာကြတော့ဖြစ်ပြမရှိတော့နော်အဲ့ဒီတော့ဒကာကြီးဖြစ်ပြပါပဲလို့ပြောတဲ့ဥစ္စာဖြစ်ပြက ကြည့်ရတဲ့ကကြီးကောတာဘာလို့ဆိုတဲ့ဥစ္စာကတော့အထင်ညာမရှိဘူးနော်အထင်ညာမရှိတဲ့ပညာသိဝိညာသိပညာသိတဲ့အသိဆုံးမျိုးကြီးတယ်နော်အသိဆုံးမျိုးရှိတဲ့ဥစ္စာကောတာဘာဟာဖြင့်ဝိညာသိခေါ်ပရမတ်ကိုပေါက်တယ်ပရမတ်ကိုပေါက်တယ်ဥစ္စာကဖြစ်တာဒီပြက်တာဒီပြက်တာဒီပြက်တာဒါဝိသိဖြစ်ပါဖြစ်တာပြက်တာသိတာကဘယ်လိုသိမလဲတဲ့ ယုတ်ဖောက်ပြန်လာတဲ့ဝေဒနာကိုသိတယ်။ရှင်းပါ။နော်။ဝေဒနာကိုသိတယ်။ဝေဒနာသိရတာကလေတဲ့ဓာတ်ကြီးလေးပါးဤလက္ခဏာသဘောကိုသိရမှာ။ရှင်းပါ။ခန္ဓာကိုယ်ရှာလိုက်တော့ဓာတ်ကြီးဓာတ်ကြီးလေးပါးဤဓာတ်ကြီးကိုဖြစ်ပျက်ကိုတော့သိပါတယ်လို့ပြောတယ်။နော်။ဖြစ်ပျက်ဖြစ်ပျက်ကိုသိပြီဆိုလို့ရှိလို့ရှိရင်ဓာတ်ဤသဘောတွေလက္ခဏာတွေတွေ့ရလား။တွေ့ရ ဒါကြီးလေးပါးလက္ခဏာသဘောလက္ခဏာတွေကိုပြောရပါဗျာ။ဟမ်အတိအကျပြောတာ။အဲအဲ့ဒီတော့ဒါကြီးလေးပါးလက္ခဏာသဘောတွေကိုဒါကြီးရဲ့ညတော့ပြတာဥပတ္တိတဲ့ဘိနဲ့ဇာတိတဲ့ဇယားတဲ့မရဏတဲ့နော်ဒါကြီးကတော့နည်းနည်းသမာဓိရှိလို့ရှင်းဘူးတဲ့ပုံပေါ်တော့ဒီကပြောလိုက်လို့ရှင်သဘာဝပေါက်သွားလို့။ဒါကြီးကိုနော်သင်ယူလေးတွေဟုတ်ပါရဲ့ပြော။အဲအဲအဲ။အဲ့တော့ ဒါကကြီးခန္ဓာမှာတက်ကြီးလေးပါးဤလက္ခဏာပဲရှိတယ်။မှန်ပါ။နော်။သဘာဝရောက်မှာသဘောပေါက်မှာ။မှန်ပါ။သဘာဝမှာမရောက်လို့ရှင်သဘောပဲတော့မပေါက်ဘူး။မပေါက်ဘူးနော်။အဲ့ဒါဒါကကြီးခန္ဓာမှာတက်ကြီးလေးပါးဤလက္ခဏာသဘောဟာဖြင့်အဲပထဝီဓာတ်အာဘောဓာတ်ဒီဇောဓာတ်ဝါယောဓာတ်ဒီဟာပဲရှိတယ်။မှန်ပါ။နော်။အဲ့ဒါပထဝီဓာတ်အာဘောဓာတ်ဒီဇောဓာတ်ရုပ်နဲ့နာမ်နဲ့တစ်ထပ်တည်
哦哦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 ตัวชาลิติวนาลิติตัวชาลิติวนาลิติจากธรรมาริเวชีวิเดวิวาทนาไม่ใช่วิวิตัวชาติวนาติตัวชาติวนาติเอริโดติติติแล้วก็จะจะระกาจิขันนาเอากะอมาเนี่ยกูเนี่ยด้วยไล่แต่ก็พาผิดละดิเวทนาผิดละดิเวทนาผิดละတော့ระกาจิขันนามาฎัจจิ4บาอีลักษณะตบอหาสิสาเรมาတော့ระกาจิปฐวีอีลักษณะตบอเตเนี่ยจ้องเนี่ยနော်မားတယ်ဒီလိုရေးထားတယ်အဲ့ဒါတကားကြီးခန္ဓာကပထဝီဤလက္ခဏာသဘောဟာဖြစ်ပေပေကြကြခန္ဓာမှာဆရာလိုက်ပြီဆိုလို့ရှိရင်တောက်နာပေါ်လာတယ်တောက်နာပေါ်လာတော့တောက်တယ်လို့သိတယ်နာဒီစုတ်ကပေါ်လာတော့နော်တောက်နာတောက်ရုပ်ကပေါ်လာတော့တောက်တယ်လို့သိတယ်နာလေးကလည်းပေါ်လာတာညာကြီးပေါ်လာတာဘာမှလို့ပြောတာနော်ခန္ဓာမှာရှိလိုက်တော့တောက်လာတော့တောက်တယ်လို့သိတယ်နာတောက်လာလေးဟာဖြင့်နည်းနည်းလေးတောက်တယ်လို့သိလိုက်တဲ့ဥစ္စာအဲ့ဒါသံတတိအနတ္တတယ်ခဏိကအနတ္တတယ်မြတ်စွာဘုရားဟောတာဖြစ်ပါသေးတယ်နော်သံတတိအနတ္တဆိုတဲ့ဥစ္စာကရေအရင်ကိုသိသိပြီးတော့တောက်ဆုံးကြီးကြီးနေရရေရေသိသိနေတာဒကာကြီးခန္ဓာမှာတောက်ရုပ်ပေါ်လာတော့တောက်တယ်လို့သိလိုက်တာပဲနာတောက်လာကြီးတောက်ဆုံးကြီးအောင်မေးနေရတယ်တောက်ချောက်ကြီးအောင်မရဘူးဝေဒနာတောက်ချောက်ကြီးအောင်မရဘူးအဲ့ဒီတောက်ချောက်ကြီးဟာသင်ပြီးတော့လိုက်ပေါ့ဗမာတိနဲ့ချိန်မှာပြီးတော့တခါတည်းရှူပြီးတော့ဗမာတိနဲ့ပြင်ညာနဲ့နှစ်ပတ်ပေါင်းချင်ရပါဖြစ်ပါနော်ဗမာတိနဲ့ပြင်ညာနဲ့ပေါင်းချင်လဲလို့ရှိရင်ဗမာတိကအာသာသွားပြီဆိုလို့ရှိရင်လည်းဖြစ်ပြပိတ်ပြပြီ
ပညာကအာသာပေါ်ပြန်လဲဝိပဿနာညာအမြင်မသာမှုသမာဓိနဲ့ပညာနဲ့တပတ်ပေါင်းချိန်မှသာလဲနာဖြစ်ဖြစ်ရုပ်ဖြစ်ဖြစ်ရပါသမာဓိနဲ့ပညာနဲ့မှပေါင်းမချိန်နိုင်ပဲဆိုလို့ရှင်သမာဓိကအာသာပေါ်ပြီဆိုရင်ဖြစ်ဖြစ်ပေါ်ပြီသမာဓိလွန်သွားပြန်ပြီတို့မြတ်စွာဘုရားကအယုတ်တဲ့အလွန်နဲ့ဒီနှစ်ပါးရှိတယ်အယုတ်အလွန်နှစ်ပါးကြားထဲမှာမက်စီမပရိပဒအလေအလတ်ဆိုတာမဲခင်ဖြစ်ပါတယ်အဲ့ဒီမြတ်စွာဘုရားဟောတယ်ဒီမထားမိပါဘူးခင်ဗျအဲ့အဲ့ဒီတော့အယုတ်အလွန်ကြားထဲကမက်စီမပရိပဒလို့ဟောတယ်ဟောတာတယ်အဲ့ဒီတော့အခုယောဂီပုဂ္ဂိုလ်တွေကသမာဓိနဲ့ပညာနဲ့ကဘယ်လိုပေါင်းချိန်တယ်လဲဆိုတော့မချိန်တတ်တော့ဘူးအာသမာဓိဝင်ချင်တယ်ဗျာအဲခြားတပြီးတော့မသိဘူးမသိဘူးအဲ့တော့သမာဓိနဲ့ခြားတာကြီးပဲအဲသမာဓိနဲ့ပညာနဲ့နှစ်ပေါင်းပေါင်းချင်းရပါတကားကြီးကဒီကတရားကြီးခန္ဓာကဝေဒနာတစ်ခုပေါ်လာပြီတကားကြီးရဲ့နော်ဝေဒနာတစ်ခုပေါ်လာတော့ပထဝီယုတ်ဤလက္ခဏာသဘောပေါ့နော်ပထဝီယုတ်ဤလက္ခဏာသဘောပေါ်လာတော့တင်းယုတ်ကပေါ်လာတယ်ဒီမှာတင်းယုတ်ပေါ်လာတော့တင်းတယ်လို့သိတဲ့နာအင်းမနာသီးရတဲ့ဘူးတော့ကထွက်တာသီးဝင်တာသီးထွက်တာသီးဝင်တာသီးအဲ့ဒါကအင်းမအဲ့ဒီလိုသိနေတဲ့နာဟာအောက်ကအမာနဲ့ကိုယ်နဲ့တွေ့လိုက်တဲ့အချိန်ကမှအဲနှစ်ပါးပေါင်းစုံတော့ဖတာဝေဒနာဖြစ်လာတော့တင်းတာပေါ်လာတော့တင်းနေလို့သိဒီနာသီးရမနေနိုင်တော့ဘူးသူသဘောနဲ့သူကြောက်သွားဒီမှာတင်းရောပေါ်လာတယ်တင်းရောပေါ်လာတော့တင်းနေလို့သွားပြီးခံစားလိုက်တဲ့နာကဝေဒနာခံစားလိုက်တယ်ဝေဒနာခံစားရအဲ့တင်းတဲ့သဘာဝကိုသမာဓိနဲ့ပါပေါ်သမားလေးနဲ့အရှူလည်းမရရအောင်အရှူမရတော့တင်းတဲ့ဥစ္စာဟာကိုနည်းနည်းလေးတင်းလာတာကသီးပြီးတော့တခါတူတည်ပူတည်ပူတည်ပူတည်တခါကြီးပါသမီများရှိမှာပေါ့ပါသမီများဟာရှိတော့တခါကြီးပါသမီရှိတော့ပါလိတယောက်မွေးတယ်ပေါ့တခါကြီးနော်ဒီရက်ကနေပြီးတော့နှစ်ရက်နှစ်ရက်ကနေပြီးသုံးရက်သုံးရက်ကနေပြီးလေးရက်လေးရက်ကနေပြီးငါးရက်ဆင်းတဲ့ဆင်းတဲ့ရက်ရက်ကနေပြီးတော့လဖြစ်သွားတယ်လာဖြစ်သွားတော့တခါနှစ်ဖြစ်သွားတော့နှစ်ဖြစ်သွားတော့တခါတည်းဆယ်ကျင်းဆန်းကနှစ်အနှစ်နဲ့ဆယ်ဆိုတော့တားမမြင်သွားဘူးလားပါဠိတယောက်မွေးတယ်ပါဠိတယောက်မွေးတော့ဒီပါဠိဤအတိတ်ရဲ့သဘာဝကိုငါပါဠိရဖြစ်အဲတရက်ကနေပြီးတော့မွေးလာတဲ့ကသူ့ပြည့်စုံပေးလာငါပါဠိအလိုဟာဘာကြိုက်တတ်တယ်လဲဆိုတော့တခါကြီးမသိဘူးလားတခါကြီးပါဠိမှလည်းပဲငါပါဟာဖြင့်ဒေါသသိရှိတယ်အဲငါသားဟာချင်းအနန္တူတော်ကအနန္နုညနေလို့ဆိုတာတခါကြီးသိမှာပေါ့အဲ့တော့ခန္ဓာကိုယ်ပေါ်ကယုတ်နာကိုလည်းပဲယုတ်ဖောက်ပြန်လိုက်တဲ့ဥစ္စာလည်းသူ့မွေးရတယ်ပါလို့မွေးရတယ်ပါအတိတ်ပဲသဘာဝသိအောင်ပါကိုဘယ်လိုဖြစ်လာတယ်လို့ဆိုတဲ့သဘာဝသိအောင်နော်အဲ့တော့နည်းနည်းလေးသိရမှာလေဆိုတဲ့ကြီးကြီးလာတာနော်အဲ့တော့မြတ်စွာဘုရားကအဲဇာတိဆိုတာဖြစ်လာတာဇယာဆိုတာနေသွားတာမရဏဆိုတာပြည့်သွားတာဥပဆိုတာဖြစ်လာတယ်ခီဆိုတာရက်တယ်အဲဘင်းဆိုတာပြည့်သွားတယ်အဲဒါဒီယုတ်ဤဝေဒနာဟာတင်းနာပေါ်လာတော့တင်းနာလေးကိုသိတာတင်းနာကိုလက္ခဏာကိုသိချာမှာဒီလိုမြင်နေတဲ့ဥစ္စာကဒါကျပညာယုတ်ကြီးဒါကျဘာမှမဆိုင်ဘူးအနတ္တတုံးကြီးဒီပေါ်ဥသိနေတာကပထဝီယုတ်အာဘောယုတ်ဒီဇောယုတ်ဝါယောယုတ်ဒါပဲရှိနော်ဒီပထဝီယုတ်တင်းလာတယ်ဆိုတော့တင်းလာလေးကိုနာနာပေါ်သိတာပဲအဲ့ဒီတင်းတဲ့သဘာဝအတိလက္ခဏာလေးကိုဖားကြည့်ဒီတင်းနာကိုရှားကြည့်သားတင်းနာကလည်းအာယုံပဲရှိတယ်ရုပ်ပါကသူ့ဘောနဲ့သူဖောက်ပြန်တာတင်းပါနော်အဲ့တော့တင်းတဲ့ဟာလေးကနည်းနည်းလေးတင်းတယ်ဆိုနာကနည်းနည်းလေးတင်းတယ်လို့သိပြီသိပြတ်သွားပြီနည်းနည်းလေးတင်းလာလည်းပြတ်သွားပြီအဲ့ဒီတဲ့ပိုတင်းလာတယ်သိပြတ်အဲ့ဒီတဲ့ပိုတင်းလာသိပြတ်တရက်ကတရက်တရက်တက်ကကြီးကြီးမလောက်ဘူးနေနေလေးတင်းနေတင်းပြီးပြည့်သိပြီးပြည့်သွားတယ်နေနေလေးအဲ့ဒီတပိုတင်းလာသိပြည့်သွားပြီဘဝရအမျိုးမျိုးပြောပဲဖြစ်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 ဒါကကြီးပါလိတယောက်မွေးလာတော့အနှစ်20လောက်ရှိတော့ကြီးလာတော့အကြီးကုန်တန်းကုန်မတော်ဘူးလားတန်းကုန်သွားတော့ဇယားပိုင်းရောက်လာတော့နှုံလာလိမ့်မယ်ဝေဒနာတစ်ခုဟာကိုနှုံလာလိမ့်နှုံလာတော့ဖြစ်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 နဲ့ရောတဲ့ရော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 တင်းနာကနေပြီးတော့ရော့တဲ့ရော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 ့ပြီးဘင်းဆိုပြက်ပေါ်တယ်တင်းနဲ့ရုပ်ပြက်သွားတော့တင်းနဲ့လို့ခံစားမှုနာလည်းမရှိတော့ဟဲ့မဟမ်ဒီမှာတင်းနာနော်တင်းရုပ်ကပြက်သွားပြီးတော့တင်းနဲ့လို့ခံစားတဲ့နာအဲ့တော့တင်းရုပ်ကပြက်သွားတော့တင်းနဲ့လို့နာလည်းမသိတော့ဟောတင်းနဲ့ဘဝကတမျိုးတော့တောင်းတာပေါ်လာတယ်ဦးမယ်ပြက်ဆိုပါရုပ်နာပေါ်လာတောင်းနေပေါ်လာတော့တောင်းနေလို့သိတဲ့နာဒီမှာခုနကြောင်းတယ်လို့နာဖို့ဟုတ်ပါဘူးပြစ်တော့ပါဒ
这都把照面就过了，照哪里我自己来挖去。别哎，记得嘞，记哪里我们姑娘，大家一看，我那哪里记啊记不会的，不会来呀，都他妈的那吹怕，喏，哦，第八里下边，第五里下包哪里行？第八下边，白露啊白露，记哪的来做的？我大哥说，我可有在比较做过，就是哪里没，喏，那我们在那第八里下，我偏哪的在记，发不来没做路线，哪里先毛嘛？对，白里要送的是哪里的话，我来提毛了。没为难过，哎，一个湖南天佑家包了都天佑家接过来，通佑包了，哎，张佑包了的，张佑家他看到滴嘞，张佑家接过来，张梅都看到我了，没去叫我拿，接过来，又拿送过来，张天佑接，张佑接，通佑包了，通佑包了的呢，通梅路这边呐，湖南那个接过来又是江北多一点，接手把包了又，那里张梅又通梅又把接。接来哎呦，该查包了的呢，该带路对的呢，该打接包了，该带路看账目啊了没事。哎呦，奥拿包了的，奥内路对的呢，奥内路看账目哪哪了没事讲。那接来呢，接查包了，接查个接，有地打包了，有地打个接，哎，布打包，布打个接，一打包，一打个接，六打打包，六打打接，接来呢，哎，这个包啊，这牛牛彪的了，三个大一的啥？你如果对嘛，他不也落嘛？是吧？你如果对路线，别打你对哪里是路线？这个一穿了那么聪明的，到了家这个你这是阿爸妈不？阿爸妈。哎，喏，哎，这穿个多好看，这个一对了。对嘛？这个一看那是这样穿来的，个电脑包了都，电脑里我自己做了，他妈的那吃饭不？第五个那这家那是他妈的来的家大爷，为了俺母的是他妈的来俺母的。包开好钱哦，喏，哎，就包开好钱来着，难吃点就吃点的味的，没有这么来的，大家记，哎，难吃点就吃点，没有像这么来的，为啥个钱来着？底下他妈底下不贵的，懂吗？最多呢，他妈贵呀哦，喏，贵的嘛算呢哦，他妈底下不贵的，为啥个这家子是他妈底下的这家子有的？哎，着，为啥个俺不打是他妈底下的俺不打？哎，着嘛，难的也好钱。We pass on my yam, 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 yam,你阿用你了，就在那个地看他，都下位了嘛？那要跑偏那多，电那照那通那接那盖下，都看这是阿姨包那多，怎么看他紧张？太紧，都下位了那多，阿姨都看他，哎里多，对吗？为了那这家大老包那多，恁那照那的说的，照那了什么话？恁那怕，都屁的那大呀？屁的大多，哎里多，为了那这不包那的，就他妈的那钱花多的多了些，为了那哈？没经常拉的时候，那哈我都看为啥就没看啥去，没看啥去了，那是要别干的，你妈输了，你不别干，你妈对人，你妈没对付，家楼呢？哎，你妈对人，你妈没对付，还得包车，还得包车来接钱干嘛？你家在家打工，你家在家打工，你家在家过打工，你家在家过打工，你家俺母打工，你家俺母打工，老那么多钱的，又那么多钱。为了哪里也比来过的就便宜啊阿达伯哪里是该修的比谁都好的咋的弄过的哎呦没什么不理会的保持来比就能行那七天那七天不来比你们有七天来比你们哎呦大家记为了哪经常来来这个的那没看咋见到没看咋见到那哈子哪里家地来为了哪地来哪里家地来为了哪地来哪里家地来为了哪地来我查的你也那么地了了我都没有过他的你也你也好没
งานนาฬิกาช้ามาไปสุดเลยนี่แหละเอาไม่ได้นาฬิกาช้าเนี่ยนอนเลยมันเดี๋ยวที่มาตัวพี่เนี่ยที่มาที่เดียวนอนเลยนางมาขันตาอยู่ที่มาพี่พี่เลยไอ้ดอกมาตะโบปอกมาเลยโอ้นางนาฬิกาช้าเลยเจ้าเนี่ยตัวมันนี่เรียกวิธนาตัวพี่เลยมาวิธนาช้าเลยเจ้าเนี่ยมันนี่ว่าละตัวนาฬิกาที่โอ้งาไปเนี่ยลูกงาเทียมมาเนี่ยนางตัวตะโบอะไรที่ว่าละตัวดูดูข่าววิธนาขันตาเลยดูข่าววิธนาขันตาเลยนางพี่เจี๋ยนี่เด็ดภาวะอะไรที่ว่าละทุกขเวทนาตัวยกพอกอย่างละเจจริงว่าตัวขันธ์ได้แต่ทุกขเวทนาบาล่ะทีทุกขเวทนาทุกขจิตสาที่พอล่ะเนาะมาขันธ์ได้จริงบาล่ะทุกขเนาะดูขันธ์บาล่ะนาฬิกาเนาะปี้กัดบาล่ะนาฬิกาปี้กัดตัวเนี่ยดูหนีซะละไม่หนีได้ปุ๊ดยกพอกอย่างเนี่ยที่ตัวมีปี้ได้จังนะบาล่ะไอ้เจ้าโอ้ทุกขเวทนาทุกขเวทนาทีนป้าเลยสิบาล่ะนาหาทุกขเวทนาขันธ์ได้ทุกขเวทนาขันธ์ได้นาละผิดเจ๋ดิตะบาวะบาล่ะตัวนาผิดเจ๋ดินาผิดเจ๋ดเนี่ยล่ะดินำผิดเนี่ยเนาะยุคนี้ก็เลยตะยุคๆพอๆมาเพียงอ๋อเต็นนาพอล่ะดิเต็นนาก็เลยเป็ดตัวดิทุ่งนาพอล่ะทุ่งนาก็เลยเป็ดตัวดิไก่ตาพอတော့ไก่ตาก็เลยเป็ดตัวดิอ่องนาพอတော့เลยอ่องนาเป็ดตัวดินานเนี่ยยุคเนี่ยหาเป็ดตอกนาพอတော့ตอกเลยลูกขันธ์ได้นานบาล่ะตอกนาเป็ดตัวတော့ตอกเลยลูกขันธ์ได้นานๆเลยไม่ใช่บาล่ะนานเนี่ยยุคเนี่ยตะชัดที่เป็ดตะชัดที่เป็ดบาล่ะนานก็เลยผิดเป็ดยุคก็เลยผิดเป็ดบาล่ะตัวไอ้ที่มาผิดเป็ดตัวไอ้หลูตบออกไอ้หลูปอกတော့มาအဲ့ဒီလိုနာဖြစ်ပြရုပ်ဖြစ်ပြသဘာဝလက္ခဏာကိုမြင်ပြီးဟောနာငါတော့သဘာဝပဲရုပ်ကလည်းသဘာဝပါလေရုပ်ကလည်းရှားလို့ကိုယ်ကောင်းတဲ့တရားမျိုးကိုငါအခုမြင်နေတာကပြည့်ညက်ကြည့်ပါလားဒါကဘာမှသိတတ်တဲ့တရားမဟုတ်ဘူးအသိရုပ်ကြီးအနတ္တတုံကြီးဒီပေါ်ဥသိနေတာကပရမတ္ထသဘာဝဆိုတဲ့ရုပ်ကြီးပါလားဖြစ်ပြနေတဲ့သဘောကြီးပါလားအဲဒီရုပ်ကြီးဟာပြဖောက်ပြန်ဖြစ်ပြနေတဲ့ဖောက်ပြန်တဲ့ရုပ်ကဖောက်ပြန်သိတတ်တဲ့သဘာဝနာငါညှို့သိတတ်တဲ့သဘာဝပါလားဒီရုပ်နဲ့ဒီနာတထတိပြတထတိပြပါလားရုပ်ကလည်းကိုင်းပြလို့မရနာငါလည်းကိုင်းပြလို့မရပြစ်စုတ်ပါရုပ်နာပါလားရုပ်ဖောက်ပြန်မှတန်းနဲ့သိမှုလေးကပေါ်ရပါလားအကြောင်းအားလျော်စွာတိုက်ခိုက်တဲ့အချိန်ကမှအကြောင်းပေါ်လာတဲ့အချိန်ကမှနာငါလည်းသိမှုပေါ်ရပါလားဆိုတာအဲ့တော့မှနာဖြစ်ပြရုပ်ဖြစ်ပြသဘာဝလက္ခဏာမြင်လာအဲ့ဒီလိုသဘာဝလက္ခဏာမြင်လာပြီဆိုလို့ရှိရင်ဝိစာအနတ္တမြင်လာအာဒီရုပ်ကြီးအလကားပါလားဒါကြတတ်တတ်ဖြစ်နေပြီယုံနဲ့နာနဲ့ဒီပရမတ္ထသဘာဝယုံဆိုတာဖောက်ပြန်နေတဲ့ယုတ်ကလည်းတတ်တတ်ဖြစ်နေပြီသိမှုသဘောလေးကလည်းဒီဝေဒနာခံစားလိုက်ဒုက္ခဝေဒနာခံစားလိုက်ဒုက္ခဝေဒနာခံစားလိုက်သူကလည်းတတ်တတ်ဖြစ်နေပြီဖောက်ပြန်နေတာကလည်းတတ်တတ်ဖြစ်နေပြီဒီပညာယုတ်ကြီးကလည်းအနတ္တတုံးကြီးကလည်းတတ်တတ်ဖြစ်နေပြီပညာပရမဝေဒဘောဒါကြပညာယုတ်ကြီးအနတ္တတုံးဒါကြဘာမှမဟုတ်ဘူးဒီပေါ်ဥသိနေတာကပါလေခန္ဓာ၅ပါးယုတ်နာ၅ပါးပရမတ္ထသဘာဝယုတ်သဘာဝနာပါလားဖြစ်ပြီးပြည့်နေတယ်သဘာဝပါလားဒီယုတ်နဲ့ဒီနာဖြစ်နေရင်မြတ်စွာဘုရားဟောတာဒုက္ခသစ္စာကြီးပါလားအဲ့ဒီလိုဒုက္ခသစ္စာကြီးကိုပွင့်ပြည့်ပြည့်မြင်လာပြီးတော့ဒုက္ခတလုံးနဲ့ဝိတ္တညာပေါ့သစ္စာကြီးကဘွားသဘာဝသစ္စာဆိုတာခန္ဓာကိုအဲ့ဒီတော့တရားကြီးယုတ်နာတို့ဒီသဘာဝလက္ခဏာပြည့်ညတ်ပရမတ်ဝဲသွားတယ်ဘယ်ကဟောငါမြင်နေတာအသိယုတ်ကြီးပဲမြင်တာယုတ်ကြီးကအနတ္တတို့ကြီးတရားကြီးဘာမှမသိဘူးဒီမှာအနတ္တဝိဇ္ဇာညာရတော့တခါကြည့်ဒီမှာအော်ဒါကြီးမြင်တဲ့ဥစ္စာအထင်းကြီးပြီပါလားဒါကြီးအပုပ်သိုးကြီးပါလားလို့နာငါဧကက္ခရာတီးသွားပြီနာငါအပုပ်တစ်ခုတည်းထွက်တာဒီပြည့်ညတ်ရုပ်အထင်းကြီးပြီအနတ္တမြင်နေပြီအနတ္တမြင်လို့တခါကြည့်ခန္ဓာဒီမှာဒီပြည့်ညတ်ရုပ်ကြီးအနတ္တမြင်တော့ဟိုအပြင်ဘက်လည်းအနတ္တကြီးမြင်တော့ဒီမှာအနတ္တမမြင်ရင်ဟိုမှာမိမယောက်ျားမြင်နေပေါ့ဒီမှာအနတ္တမြင်ရမယ်ဒီမှာအနတ္တဝိဇ္ဇာညာအော်ဘာလို့ဘာမှမဟုတ်ဘူးတခါကြည့်အနတ္တလို့အပုပ်သိုးကြီးဒီဘောဥသိနေတာကခန္ဓာ၅ပါးယုံနာ၅ပါးဆိုတာကသဘာဝယုံသဘာဝယုံဆိုတာကသဘောပဲရှိတယ်ကိုင်ပြလို့ရကောင်းတဲ့တရားမျိုးကိုအာယုံပဲရှိပါလားဒါကပရမတ္ထသဘာဝပါလားပရမတ္ထဆိုတာကသဘောပဲရှိပါလားကိုင်ပြလို့ရကောင်းတဲ့တရားမျိုးမဟုတ်မြင်ကောင်းတဲ့တရားမျိုးမဟုတ်ပြင်းမြင်နေတာကပြည့်ညက်ရှိပါလားအနတ္တတုံးကြီးပါလားမိမဟုတ်ယောက်ျားဟုတ်ဒါကြအနတ္တတုံးကြီးဒီခန္ဓာ၅ပါးယုံနာ၅ပါးပြတ်သွားပြီဆိုရင်ဒီပြည့်ညက်ကြီးကသုံးရလောက်ကြပုတ်တော့ပါလားအပုံကြည့်ပါလားဒီအပုံကြည့်မြင်နေတာတင်ပါဒီအပုတ်ကြီးမြင်ပြီဆိုလို့ချင်းယုတ်ကိုယ်ရပေါ့အဲ့ဒီတော့ဒီအပုတ်ကြီးဝိဇ္ဇာအနတ္တမြင်ပြီလို့ရှိရပြန်ခဏခဏတေငါဘာဟန်လေးတော့ရရတာပေါ့ခဏခဏဒီလိုခတ်ခတ်ပါဘူးဟောဟောဟောအဲ့ဒီလိုဝိဇ္ဇာအနတ္တမြင်ပြီဆိုလို့ရှိရင်ဖြစ်တကားကြီးနော်တကားကြီးမှာစိတ်ထဲကဘယ်လိုဖြစ်လဲမြင်လိုက်တဲ့ဥစ္စာအသေးမြင်ပြီပြတ်သွားပြီသိပြီပြတ်သွားပြီနောက်ထာအနတ္တတုံးကြီးအပုတ်တို့ကြီးမြင်ပြီပြစ်မြင်ပြီပြတ်သွားပြီသိပြီပြတ်သွားပြီနောက်ထာပရမတ္ထသဘာဝဟုလည်းခန္ဓာ၅ပါးယုတ်နာ၅ပါးခန္ဓာ၅ပါးပဲမြင်တော့ตุละบาจิละวรณะขันธายะติยะขันธายะติขาละขันธามโนวิญญาณะขันธานานขันธา4บายุติยะขันธา5บายุคนา5บาเลยตุละดาเวสิละตุบาจิละเวทนาดิเวสิละตุมาละปฐวีจักเกอาโหตะเกปิโสตะเกวายโยตะเกตัญจี4บาเยสิหุนันเตยะเยขันธา5บายุคนา5บา
ตบาวะยุคตบาวะนะตุมาละปาจิตะเวทนายุคเวทนาโตเวทนาเกเปสุรขันธ์5บาหุขาไรมันไปได้บ่าวเปียขาไรมันไปไปออกสุตะกาจิไปออกอยู่ไอ้นี่ก็ไปดีสุโลจินขันธ์5บาบาญินโลจินตบาวะละโมปิเนาะไอ้นี่ก็ขันธ์5บาญินดีแล้วอ๋อเวรณะขันธ์เตญะขันธ์สังขารขันธ์มโนญาณะขันธ์นาคันดา4บายุติยะขันธ์5บายุคนา5บาล่ะဒီယုတ်နဲ့ဒီနာဖြစ်နေပဲလေဖြစ်နေတဲ့ဥစ္စာအပြင်ယုတ်အဲအဲ့တော့ခန္ဓာကိုယ်မှာခန္ဓာ၅ပါးယုတ်နာ၅ပါးသိပြီဆိုလို့ရှိရင်တခါကြီးရဲ့မျက်စိကလည်းခန္ဓာ၅ပါးနားကလည်းခန္ဓာ၅ပါးနှာခေါင်းကလည်းခန္ဓာ၅ပါးပါးစပ်ကလည်းခန္ဓာ၅ပါးကိုယ်အတွေ့ကလည်းခန္ဓာ၅ပါးနှလုံးသဘောသိစိတ်ကလေးကလည်းခန္ဓာ၅ပါးကြီးအဲ့ဒီလိုခန္ဓာ၅ပါးကိုသိပြီဆိုလို့ရှိရင်သဘောဟာပုံပြီးအော်မျက်စိနဲ့အော်မျက်စိနဲ့အခြင်းအရာပေါက်ထွက်လိုက်တဲ့အခြင်းအရာနှစ်ပါးပေါက်ဆိုဝေဒနဲ့ခန္ဓာပါလားဖတ်ပါဘူးဖတ်ပါဘူးမျက်စိနဲ့အစင်းနဲ့ပေါင်းဆိုတဲ့ရုပ်ရုပ်ချင်းထိခဲ့တယ်ထိခဲ့လိုက်တဲ့အခါဖပါဖြစ်ဖပါဖြစ်လိုက်တဲ့အခါနာနာပွားပြီးတိလုံးနံတရားကအဲဝေဒနာခံစားလိုက်တယ်နော်အဲဒါဝေဒနာဝေဒနာမှလည်းမသိရုပ်ရုပ်မှမသိတော့ဘယ်လိုဖြစ်လဲတဲ့အစင်းရုပ်နဲ့မျက်စိရုပ်နဲ့ထိခဲ့လိုက်တဲ့အချိန်မှာနှစ်ပါးပေါင်းဆိုလိုက်တဲ့အခါနှစ်ပါးပေါင်းဆိုတော့ဖပါဖပါဖြစ်ပြီးတဲ့တိလုံးနံတရားကဝေဒနာခံစားလိုက်တယ်ဝေဒနာခံစားလိုက်တဲ့အပေါ်မှာစင်ညာသိသိကလိုက်ဘယ်လိုလိုက်လဲတဲ့ဝေဒနာခံတာဖြစ်နေပြီနာနာဝေဒနာခံစားနေပြီဝေဒနာခန္ဓာကိုမသိတော့တင်ညာသိသိကတင်ညာပေးเนาะဘယ်လိုတင်ညာပေးလဲတဲ့တင်ညာပေးလိုက်ပြီမိမပဲယောက်ျားပဲတင်ညာပေးလိုက်เนาะမိမပဲယောက်ျားပဲတင်ညာပေးတော့မိမပဲလို့တင်ညာပေးလိုက်တော့တင်ညာခန္ဓာကတင်ညာပေးလိုက်တော့မိမရဲ့လို့တင်ညာပေးတော့အော်ဖြူတာပဲချော်တာပဲလှတာပဲဝါတာပဲပိန်တာပဲဟောတက်ခါတက်ကသင်္ခါရပြုတယ်ဝါပြီခန္ဓာ၅ပါးဖြစ်ပြီဇာတိရပါအဲ့ဒီဟာကိုပရမတ္ထသဘာဝယုတ်ခန္ဓာ၅ပါးယုတ်နာနှစ်ပါးသာဒီလိုပေါက်ွားပြီဆိုလို့ရှိရင်တခါကြီးနေပါရာကြီးပြခန္ဓာ၅ပါးဒီမှာမြင်းကုန်ပြီမျက်စိကလည်းခန္ဓာ၅ပါးဖြစ်ပြီးနားကလည်းခန္ဓာ၅ပါးဖြစ်ပြီးနော်နားကလည်းတဲ့နားယုတ်တယ်သာရအာဟာဟိယုတ်တယ်ယုတ်ယုတ်ချင်းပြိကလည်းတဲ့အချိန်ကတိလုံးနံတရားကတိလိုက်တာပဲရှိတယ်နော်တိတိလိုက်တာဝေဒနာခံစားလိုက်တာပဲရှိတယ်ဝေဒနာခံစားလိုက်တဲ့အပေါ်မှာသင်ရဲ့ခန္ဓာကသင်ညာပြေးကြတယ်ဘယ်လိုသင်ညာပြေးလဲလောင်သင်ညာပါပဲကားတာပဲလေးရပြန်တာပဲမိမတာပဲယောက်ျားတာပဲလို့အော်သင်ညာခန္ဓာသင်ညာပြေးလဲခန္ဓာကမရှိခန္ဓာကမရှိကြဘူးအဲတာကြီးတာကြီးတော့တော်တန်ရပါလို့ဗျအဲအဲရဖို့အရေးကြီးတယ်တကကြီးအဲရပြီဆိုလို့ရှိရင်ဖြင့်ခန္ဓာ၅ပါးယုံနာနှစ်ပါးသိပြီဆိုလို့ရှိရင်ဖြင့်ဝေဒနာချုပ်သွားလိမ့်ဝေဒနာမှသိရဲ့ဗလားသိဗလားမျက်စိနဲ့ဟိုအသင်းနဲ့ပေါင်းစုံလိုက်တဲ့အချိန်ကဝေဒနာမှသိဗလားသာကိုဝိနခေါ်ရပါရင်ညာတဲ့တပီးတော့မသိပါဘူးဗျာ။အော်မြင်လိုက်တယ်ဆိုတော့အိမ်မလေးကြောက်မြင်လိုက်တယ်။အဲဆိုကြောက်ပြီးသူစီကဆွေးတာမရှိတော့ဘူးဗျာ။အဲဆွေးတာမရှိတော့ဘူး။အဲဆွေးတာမရှိတော့ရနေတယ်။အဲရလို့ရလာတယ်။အင်ဒူလာမီတို့ဝင်လာတယ်ဗျာ။အော်ကြားတယ်ကောင်းတဲ့ဟာတခုဖားလိုက်တယ်။အဲကြားတယ်ကဆွေးဆိုတော့အဲဒါသူ့အနေနဲ့သူရသွားတယ်ဗျာ။ရသွားတယ်။သူကိုယ်ဆွေးနေတဲ့သတိမရှိဘူး။အော်ဆွေးတယ်။အင်ဒူလာမီတို့တော့ဝင်လာပါတယ်ဗျာ။အော်ဒီလိုဝင်လာတယ်အဲ့ဒီကိစ္စကတော့ပိုင်ပိုင်နဲ့ပတ်ပေါ့ဗျာ။ဟုတ်ပါဘူး။အဲ့ဒီလိုသာပြီးတော့တခါကြီးအပိုင်ပိုင်သေးလိမ့်မယ်။အဲ့တော့မဲဆိုတာပါလေ။မက်ကပယ်တာ။ဘိုးကခံစားတာ။မက်ကပယ်ပြီးမှဘိုးခံစားမယ်။မက်မပယ်ဘဲနဲ့ရက်လို့မရဘူး။မက်ကပယ်လိုက်တယ်။မက်ကဆိုတော့ပွားများ။ဩမျက်စိနဲ့အချင်းနဲ့ပေါင်းဆိုတော့မျက်စိကလည်းရုပ်ပါလား။ဘိုးကလည်းအချင်းပါလား။နှစ်ပါးပေါင်းစုံလိုက်တဲ့အချိန်ခါမှာသူဟာဖြင့်အဖပါပါလား။ဖာသာဖြစ်နေတဲ့အချိန်ကတိလုံးနံတရားကပွားပြီးတော့နှစ်ပါးပေါင်းစုံတဲ့အချိန်ခါမှာတိလုံးနံတရားကပွားပြီးတော့သိမှုသဘောကဝေဒနာခံဝေဒနာခံစားလိုက်ပါလားဝေဒနာခံစားလိုက်တာဒါနှစ်ပါးပေါင်းစုံဖာသာဝေဒနာပါလားဆိုပြီးတော့အဲ့ဒီဝေဒနာဖြစ်အောင်ဖြုတ်လိုက်တော့မက်ကပွားလိုက်တော့ဝေဒနာဆိုတော့ဝေဒနာကဒုက္ခဝေဒနာကြီးဒီမှာခံစားနေတော့ဒီမှာဒုက္ခဝေဒနာကိုဒုက္ခဝေဒနာဖြစ်နေတယ်အဲ့ဒီဒုက္ခဝေဒနာကိုဒီဟာဖြစ်သွားမှာအဲ့ဒီတော့သမာဓိအချိန်နဲ့လည်းမြင်တာကိုရပ်တတ်တယ်ဒါကကြီးသမာဓိအချိန်နဲ့ဘယ်လိုကြောင့်လဲဆွဲတတ်ကမရှိဘူးတဲ့ဒါကရက်တဲ့ဆိုတဲ့ဥစ္စာဒါကအထင်နဲ့ရှိတယ်သောတာပန်ကအထင်ညာမရှိဘူးနော်သောတာပန်ကအထင်ညာပရမတ်ဖြစ်ပညာဖြစ်ရှိနော်အဲ့ဒီဆိုဝေဒနာဖြစ်ပြီးတဲ့မျက်စိနဲ့ဝေဒနာမျက်စိနဲ့ဟိုအထင်ယုံနဲ့ပေါင်းတုံလိုက်တာရုပ်ရုပ်ချင်းကြည့်လိုက်တဲ့အခါဝေဒနာဖြစ်နေပြီဆိုလို့ရှိရင်ဖြစ်ဒါဒီလိုဝေဒနာဖြစ်တာမျိုးဒါကကြာဟိုအူနေတာဟောဒါကကြီးသဘာဝကိုပြောပြတာသောတာပန်အမြင်သောတာပန်အတိသရဂအမြင်သရဂအတိအနာဂအမြင်အနာဂအတိသောတာပန်ကတော့ဒီမှာပရမတ္ထသဘာဝဝိစ္ဆဉာဏ်ရတာလို့သူကသတ်သတ်ဖြစ်နေတယ်။ရ
ပြညာယုတ်ကြီးအနာတတုံးကြီးသတ်သာဟောက်ပြန်နေတဲ့ယုတ်ကသတ်သာသိမှုသဘောလေးကသတ်သာအပိုင်းပြပွဲပြညာပရမပွဲကွဲနေတော့တနေ့လုံးထိုင်နေဘာမှမဖြစ်ဘူးအတ္တပြုတ်နေပြီအစွဲပြုတ်နေကွဲနေလို့တနေ့တနာယူကွဲတနာယူတော့မှမထိုင်နိုင်ဘူးဆိုလို့ချင်းအတ္တမပြုတ်ဘူးလုံးချလာပါကြည့်လုံးချလာပါကြည့်အတ္တပြုတ်တဲ့ပုဂ္ဂိုလ်အစွဲလို့ငါးမမရှိပဲငါနာရရှိသေးလားကဲဒါကနော်ဒီမှာကြီးနော်ငါရှိလို့ရှိရင်နားတယ်ပြပါဗျာပြပါဗျာနော်ငါရှိရင်နားတယ်ငါမရှိရင်မနာဘူးပြပါဗျာအဲ့ဒီကကွဲသွားတော့နော်ကွဲသွားတော့ဂျုံနံကွဲသွားတော့ဩငါမှမဟုတ်ဘူးလေသူတော်နဲ့သူရှင်းနေတာပဲဝိဇ္ဇာကြီးအနတ္တမြင်လို့ပြောတာအဲ့ဒါလေနော်ဝိဇ္ဇာကြီးအနတ္တမြင်တဲ့ပုဂ္ဂိုလ်နော်ပြပါငါမရှိလို့ရှိရင်နားဘူးမရှိဘူးငါရှိရင်နားတယ်မခံနိုင်ဘူးပြပါအဲ့ဒီလိုငါကွဲငါပြုတ်တာကဘယ်လိုပုဂ္ဂိုလ်မျိုးပါပြုတ်တယ်လဲဆိုတော့ဉာဏ်ရည်ကြီးကသာသာဖောက်ပြန်နေတဲ့သဘာဝယုတ်ကသာသာသိမှုသဘောလေးကသာသာဩဒါကဥပါဒယုတ်ပဲနာအာယုံကြောင့်နာရီဆိုလို့နာနေတာသိညာလေးနဲ့ငါခန်းနေရပါလားဆိုသိညာပြုတ်သွားဝေဒနာကိုသိညာပြုတ်သွားအဲ့ဒီမှာအထင်ညာဆိုဒီဝေဒနာကိုသိညာပြုတ်သွားခြင်းကြောင့်ငါမရှိဘူးအဲ့တော့တနေ့လုံးထိုင်နေဘာမှမဖြစ်နှစ်ရက်ဆက်ထိုင်နေဘာမှမဖြစ်ငါမှမဖြစ်ငါနာရီငါရှိလို့ရှိရင်ငါမခနိုင်အဲ့တော့ငါပြုတ်ပါကဘယ်လိုကြောင့်ပြုတ်တယ်လဲဆိုတော့ပြဉ္ညာဉ်ကြီးကသတ်သာပရမတ္ထသဘာဝယုတ်သတ်သာသိမှုသဘောကြီးကသတ်သာသုံးခါနာကိုယ်ဝဲနေတော့အောင်သူသဘောနဲ့သူပေါက်ပြန်နေတာပဲပြဉ္ညာဉ်ကြီးကလည်းသူသဘောနဲ့သူပရမတ္ထသဘာဝယုတ်သိမှုလေးကလည်းသူသဘောနဲ့သူသတ်သာပြီပါလားဆိုတော့ငါမရှိဘူးသတ်သာပြီဖြစ်ဒါကြောင့်မလို့ယုံနာအခုယုံနာကွဲကြပါလားလို့ဒီလိုမေးလိုက်တယ်ယုံနာကွဲပါလားဆိုတော့သိတာနာပေါက်ပြန်နေတာယုတ်သိတာနာလို့ဒီလိုပြောတာတော့ကလေးကြီးတင်ထားလေရတယ်တကကြီးနော်မရဘူးလားရတယ်ခန္ဓာကိုယ်ရှုလိုက်လို့ရှင်ပရမတ်ပညာကိုအပိုင်းပြပွဲနေအဲ့ဒီလိုမှငါပြုတ်ပါဒီလိုပြုတ်မှအပယ်လွတ်မှသင်္ခါရီစဲစဲကြတော့တကကြီးဒီမှာလာနေမယ်ဒီမိသလားငါမပြုတ်လို့ရှင်ငါပါပေါ်မှာပေါ့နော်ဓာတိလေးပါးရဲ့လက္ခဏာသဘောဖောက်ပြန်ပြီတကကြီးပထဝီဓာတ်အာဘောဓာတ်သီဇောဓာတ်ဝါယောဓာတ်ဓာတိလေးပါးရဲ့လက္ခဏာသဘောဟာဖြင့်ပထဝီဓာတ်ကတတ်တော့မယ်တကကြီးနော်အခုလေးတစ်ပါးပြပြီဝါယောတဝါယောတဝါယောတဟာဖြင့်ဆက်လာပြီဆိုလို့ရှင်ပထဝီဓာတ်သမင်းအာဘောဓာတ်ကသမင်းသီဇောဓာတ်ကသမင်းဝါယောဓာတ်ကသမင်းဓာတိလေးပါဟာဖြင့်တဏှုဥ္ဆောင်တက်လာတဲ့ယုတ်ကတော့တက္ကစီသမာပဲသတ်ပြီဆိုတော့ပထဝီဥ္ဆောင်တက်လာပြီဆိုတော့နောက်ကအာဘောလည်းပါတယ်သီဇောလည်းပါတယ်ဝါယောလည်းပါတယ်ဓာတိလေးပါကတပြိုင်တည်းချုပ်အဲ့တော့ပထဝီဓာတ်ကသမင်းပုဂ္ဂိုလ်ကအခုကတည်းကယုတ်နာမမကွဲတဲ့ပုဂ္ဂိုလ်သမာဝဏ္ဏမသမာတိသမာသမာတိသုံးပါးမှမရတဲ့ပုဂ္ဂိုလ်ဟာဖြင့်ပညာပြီးနေတယ်ကတော့တခါကြီးခန္ဓာကိုပထဝီဓာတ်ကသတ်ပြီးကျင်းလာပြီးကျင်းလာတဲ့တောင့်လာတယ်တောင့်လာလို့တခါတော့မေးနေလက်ခိုင်းလာပြီးတခါတော့မပြောလိုက်ငါတော့သိရတော့မှာပဲမေးတယ်ကတော့ခိုင်းလာပြီးတခါမပြောနိုင်ဘူးအဲ့ဒီလိုရနာလေးပြောလိုက်ရင်ကွာမယ်အပဲဒီလိုဘာလာဖြစ်ပြီဒီလိုဖြစ်မှာမဟုတ်ဘူးဗျအဲ့မဖြစ်ရင်ကောင်းတယ်ဒီလိုစိတ်ကအတိုက်ပဲကိုအဲအဲကိုဒီလိုဖြစ်ချင်လိုက်ဖြစ်နေတယ်ဒီလိုစိတ်ကတော့ချက်ခွေခွေထွက်တော့လို့ရတယ်အဲဟုတ်တယ်ဒါကယုံနာကွဲတဲ့ပုံကိုရတယ်တခါကြီးဘို့ဘူးယုံနာကွဲတဲ့ပုဂ္ဂိုလ်ဟာဥပါဒာယုတ်ချုပ်ရတယ်လို့ပြောတာတင်ပါတယ်သူ့ဟာသူရှင်းနေတာပဲဒါဟောအန္တများသိတယ်အတိကိုတခါကြီးကိုကွဲနေတာတင်ပါဗျာတခါကြီးပြုတ်နေတာကတော့တခါကြီးစိတ်သိမှာပေါ့တင်ပါငါသိရင်လွတ်ပလားဆိုတာဟုတ်တယ်ကိုယ်စိတ်ကလေးကိုစစ်လက်သိပါတယ်အရိယာသူတော်ကောင်းများကစစ်လို့တော့ပြောလို့မပြောရပါဗျာအဲ့ဒီတော့ကိုယ်စိတ်ကလေးကိုစစ်လိုက်လို့ရှင်ဒီဝေဒနာကငါဥပါဒာပြုတ်ပလားတို့တဲ့သဘာဝလက္ခဏာကိုမြင်ဖို့အရေးကြီးတယ်နော်အဲ့ဒီတော့ဒီဝေဒနာပေါ်ကငါရှိသေးသလားနာပါများရှိသေးသလားဘုဒ္ဓဘာသာဆိုတဲ့ဥစ္စာကအခင်းညာမို့တောင်အတ္တဒိဋ္ဌိသက်ကာယအတွဲပြုတ်တယ်လို့မြတ်စွာဘုရားဟောထားတယ်မဟုတ်လားတခါကြီးကဘုဟုကိုတွဲတဲ့အတ္တဒိဋ္ဌိသက်ကာယအတွဲပြုတ်တယ်တဲ့ဝိနိကိစ္စတိနေတာပဲတယ်လို့ဘုဒ္ဓဘာများဟာဒီလိုစာရင်းမြန်ပါတယ်ဘုရားပါတော့ဘုဟုကိုတွဲတာဘာတွေတွဲနေကြတယ်ကွဲနေတဲ့ဥစ္စာဟာဖြင့်ကိုယ့်ကိုယ်ကိုတတိလေးပါးဤလက္ခဏာသဘောဖောက်ပြန်တာတခါအဲ့ဒါကိုတွဲတာတခါကြီးငါနာတယ်ငါကိုယ်ကနေဖြတ်တယ်ငါကိုယ်ကကြိုက်တယ်ငါမျက်စိကမုံနေငါရင်ထဲကကြက်တယ်ငါမောတယ်အဲ့ဒါတွဲတာနော်နော်ညာရတော့ဒီလိုကြီးကြီးတယ်ဟုတ်ဗျာမဟုတ်ဘူးပြုတ်ပြီးမဟုတ်ဘူးလေဟိုတခါကတွဲတာပြောတာပါတခါကြီးကိုဟောတွဲတာကိုပြောတာတခါကြီးရဲ့တခါကြီးကိုပြုတ်တယ်မပြုတ်တယ်ဦးလေးကမသိဘူးပေါ့နော်အဲ့တော့စွဲတာမစွဲတာကိုဦးဇင်းကပြောတာသက်ကာယပြုတ်သလားမပြုတ်သလားဆိုတော့ကိုယ်စိတ်ကလေးကိုသိလိုက်လို့ချင်းငါသိရင်ဒီဝေဒနာတန်ချက်ကိုသမာဝါယမသမာတိသမာသမာတိသုံးပါးကိုရပါလားဘယ်လို
အတိကမလဲပထမဇာန်ယူမလားဒုတိယဇာန်ယူမလားတတိယဇာန်ယူမလားဒီဝေဒနာကိုဘယ်လိုယူမလဲဥပါဒံပြုတ်အောင်လွတ်တဲ့နေရာကြီးဘယ်လိုယူမလဲဆိုတဲ့ဥစ္စာကိုအဲ့ဒီလိုသဘာဝကိုမြင်ရမှာဒီဝေဒနာကိုဥပါဒံမပြုတ်လို့ရှိရင်အပယ်လွတ်ပါမှာလွတ်ပါမှာညတော်ရဟောတာဥစဉ်ပေါ်တာမဟုတ်ဘူးအဝိဇ္ဇာတဲ့တဏှာတဲ့ဥပါဒံဘဝဓာတိတဲ့ဝေဒနာကဏဥပါဒံဘဝဓာတိတဲ့မျက်စိကမိတ်ဆက်တဲ့ပြက်လက်တွက်ကလေးနဲ့နာကလေးကနာတယ်လို့ညွှန်လိုက်လို့ရှိရင်ယုတ်ကလေးငါတော့နာကလေးသသိန်းခါညတော်ပြဟောတာဥစဉ်ဟောတာမဟုတ်ဘူးအမြတ်ဒါကြောင့်လူသေးတယ်လို့လူဖြစ်တယ်လို့မဟောဘူးတခါကြီးဘာကြောင့်မဟောရလဲတဲ့မျက်စိကမိတ်ဆက်တဲ့ပြက်လက်တွက်ကလေးကိုဒီမှာပွားပြီးတော့ဒီမှာနာတယ်ငါတော့တင်းလာပြီဥပက္ခဏညာသူမတင်နိုင်တော့သမာဓိသုံးပါမရဘူးနော်မရတော့ဒီဝေဒနာဘောကိုဥပါဒဖြစ်မှာပြရအောင်ပေးရမယ်ဆိုတဲ့ကူကတော့ပါအောင်ပေးရမှာကြောက်လာပြီကြောက်လာရင်မရတော့မရတော့ဘူးတခါကြီးပေးရမှာကြောက်လာပြီဘဝနာဖြစ်ပြီဥပါဒဖြစ်ပြီရုပ်ကသူဟောနေသူဖြစ်ပြီကံကံကြီးကျိုးလဲသူမသိကံကံကြီးကျိုးကိုမသိတော့သူပေးရမှာကြောက်ပေးရမှာလည်းကြောက်ပြီဆရာဝန်ပေါ်ပေးကြပါဖြစ်တာနော်ဆရာဝန်ခေါ်ပြပါတယ်ဆိုတဲ့ကူကကြောက်ပြီမဟုတ်လားအဲ့တော့ရှေ့ကအဲ့အရိယာသူတော်ကောင်းတွေကဆရာဝန်အပေါ်မခိုင်းပါဘူးတခါကျွဲ့နော်ကံကံရင်ကျိုးယုံနေပြီကံကံရင်ကျိုးကျိုးယုံနေတော့အရိယာသူတော်ကောင်းများငါပဲနေသိမယ်ဆိုတော့ပဲလာသိမယ်ပဲညစ်သိမယ်ဆိုတော့သိတယ်ကံကံရင်ကျိုးယုံသွားပြီသိသွားပြီဝိဇ္ဇာဉာဏ်ရသွားပြီဒီဝိဇ္ဇာဉာဏ်ရသွားခြင်းကြောင့်ငါသိရင်ဒီသဘိမတော်နေတော့ဟောမာသားနေတယ်ကဘာကြောင့်လဲတဲ့ဥပါဒါယုတ်ပြုတ်လို့ဥပါဒါယုတ်ပြုတ်လို့ငါသိရင်သဘိမတော်နေဟိနာမပူနေတော့ဒီညတော်ဘုရားကိုတော်မြတ်ကြီးကသာတဲ့များတကားကြီးမပြောလားကာမတိလေသာကာမတဏ္ဍာကာမတိလေသာယူပါတဏ္ဍာယူပါတိလေသာအာယူပါတဏ္ဍာအာယူပါတိလေသာနတ်ပြီးသွားတာလဲစိတ်ဇမနစေသွားတာလဲစိတ်နိဗ္ဗာန်သွားတာလဲစိတ်အဘယ်ရှင်းတာလဲစိတ်အဘယ်ရှင်းတာကအဝိဇ္ဇာစိတ်နိဗ္ဗာန်ကိုနိဗ္ဗာန်သွားတာကဝိဇ္ဇာစိတ်နတ်ပြီးသွားတာကဝိဇ္ဇာစိတ်ဇမနစေသွားတာကဝိဇ္ဇာစိတ်ဝိဇ္ဇာနေနိဗ္ဗာန်သွားတယ်စိတ်ကရှိတယ်သတ္တဇမနစေသွားတဲ့စိတ်ကသတ္တကြည့်တယ်၊နတ်ပြီးသွားတဲ့စိတ်ကသတ္တကြည့်တယ်၊အပေသိတဲ့စိတ်ကသတ္တကြည့်တယ်။အဲ့ဒီစိတ်ကလေးအယူကြည့်။အဲ့ဒီစိတ်ကိုဒီမှာစိတ်မှမသိသေးလို့ရှိရင်နတ်ပြီးသွားနိုင်တဲ့စိတ်မှမသိလို့ရှိရင်အဲဇမနစေသွားနိုင်မြတ်စွာဘုရားဟောတာတဲ့ကာမတိဒိသကာမတနာတဲ့ယူပါတိဒိသယူပါတနာတဲ့အယူပါတိဒိသအယူပါတနာတဲ့ဟောမြတ်စွာဘုရားဟောတာ။ဒုက္ခတိခုနပေါ်ကိုဒုက္ခရဲ့နတ်ပြီးရဲ့လို့ကျွန်တော်စိတ်ကလေးဘယ်လိုအာရုံထားပြီးပြီးမလဲ။ဟောတာရင်းကြပရမပညာပရမမကျောက်တိုက်အဲ့တော့စိတ်ကမြတ်စွာဘုရားဟောတာတဲ့ကာမတိနေသာကာမတနာတဲ့ဇမားနေသေးသွားကျင်တော့ဘယ်လိုပြုသွားယူပတိနေသာယူပတနာတဲ့ဟောနေဝပညာနာပညာသွားကျင်တော့အာယူပတိနေသာအာယူပတနာတဲ့ဟောတာရင်းစိတ်ကလေးစိတ်ပဲဟောတယ်မြတ်စွာဘုရားအဲ့တော့စိတ်ဟောတော့နတ်ပြည်သွားတာလေစိတ်ပဲတကယ်နတ်ပြည်သွားတာကအမှန်တိတဲ့စိတ်အပယ်သွားတာကအမှားတည်တဲ့စိတ်အဲ့ဒီစိတ်အဝိဇ္ဇာစိတ်ဝိဇ္ဇာစိတ်ဒါပဲအဝိဇ္ဇာစိတ်ဆိုတာကအမှားတည်ဝိဇ္ဇာစိတ်ဆိုတာကအမှန်တည်အဲ့တော့ဝိဇ္ဇာစိတ်နဲ့အဝိဇ္ဇာစိတ်ဒီနည်းဌာနပဲပေဃာတိသေးသေးမှာအဲတချို့ကတော့ယုံနာတော့ကွဲပါတယ်သိနေပြီအဲယုံနာတော့ကွဲပါတယ်သိပါတယ်သိပါနဲ့လည်းဟိုစာရီဖတ်ပြီးတော့သိနေတာပဲရှိတယ်တော်တော်ကြာကြာခန္ဓာကိုပြက်ကန်နေတဲ့ကြာကြာသမာဓိလုံးမမရတော့သမားကြီးလုံးဝမရတော့နာလေးကကျုပ်ပြီဥပါဒါယုတ်ယုတ်မှလည်းမသိဘူးနာဥပါဒါယုတ်ယုတ်မှနာမှမသိတော့ကဲရတ်တော့နေနိုင်ပါပဲလို့နှစ်ခုကနာကြည်ရမရရှိရင်ပြစ်တော့ပါယုတ်နာညှော့လိုက်တာနာဟာကျုပ်တရားရှိညှော့ထားတာကကြည့်ဟောဒီမှာယုတ်နာသိပါတယ်ဆိုတော့ဒီဟာမြင်လိုက်တဲ့ဥစ္စာဒီလိုရတ်လို့ရတာပေါ့ဘောမြင်တဲ့ဥစ္စာမြင်တဲ့ဥစ္စာဟောမှာတွေးခံရလို့ဟောမှာမြင်နေတာတွေးခံရလို့သိတဲ့နာဒီအမြင်ညှော့ကမလို့ဟုတ်တကကြီးဒီထွေးကောင်ကိုမမြင်ပါထွေးကောင်ကိုဘာတော့မမြင်ရမလဲဝိပဿနာဉာဏ်နဲ့ကလကြည့်အောင်ဖြစ်ရမယ်သဘာဝကိုမြင်ရမယ်သဘာဝမြင်ရမှာဘယ်လိုမြင်ရမလဲဝိပဿနာဉာဏ်ဆိုတော့မျက်စိတစ်ပိတ်ချက်တစ်ပြက်လက်တစ်ထွေးရုပ်တရင်ငါတော့နာကလေးကအမှောက်မြင်ရဝိပဿနာမြင်ရပါဒီလိုမြင်မှာဒီလိုမမြင်လို့ရှိရင်သံဃာနာပြင်းညာရုပ်ကြီးကိုမြင်နေပြီဆိုလို့ရှိလို့ရှိရင်မြင်တဲ့ဥစ္စာမြင်လိုက်လို့တဝါဝါကြီးမြင်ပြီးထွေးကောင်ရင်လို့သိထားတယ်ဘုအဲ့လိုသိနေရင်တော့သွားပြီဗျာတခါကြီးမလူရဲ့ဝိပဿနာဟာ
ไอ้ตัววิปัสสนาญาณกูย่ามาไอ้ตัวญาติตัวพญากายุคนานะปาหาตรงชุบมาเดยุคณะนันทนะจีมาเดญาติตัวพญาฮ้อท่าเดนามปัญญาสังขารปัญญากณปัญญาสภาวะปัญญาสมุปปัญญาปัญญาสังขารเวปัญญาเวปัญญาเดปัญญา5จิตกูจิตไล่ตาปัญญากูไม่ล่ะชี้ได้ปกกว่าปรมัตถ์ชี้อ่ะสกาจิสาบาญินเลยดิโลไม่ไล่ปัญญาสิดิปัญญาไม่ชี้ได้ตัวปรมัตถ์ชี้อ่ะมาวิปัสสนาญาณยาได้ปกกว่าชี้อ่ะหรอมั้ยสาบาญินเลยဆိုလို့ရှိရင်အဲ့ဒါမြင်တာကိုပြောရင်ပြောปรมัตถ์ชี้อ่ะมาได้ล่ะอยู่မြင်လာကနမြတ်စွာဘုရားဟောထားတယ်နော်နာမပညာတဲ့သံခဏပညာတဲ့ခဏပညာတဲ့သဘာဝပညာသမုဟကိုတဲ့ပညာတော့ပညာ၅ချက်ပညာ၅ချက်ပညာ၄ချက်ကိုတကတဲ့သဘာဝပညာရှိအောင်မြင်အောင်သဘာဝပညာဆိုတာသဘာဝဆိုတဲ့ဥစ္စာအမှုတကကြီးတို့ခန္ဓာမှာပါရှိတဲ့အမှုနဲ့ပထူးမှုနဲ့ဒီပထူးမှုနဲ့ဟာပါလေတဲ့သမုဟဆိုတဲ့ပညာကပေါ့စုပြီးတော့သံခဏပညာရှိပေါ့တတိယပေါ့အဲ့ဒီသဘာဝပညာကိုသမာဓိပညာသမာဓိပညာဖြင့်မြတ်စွာဘုရားဟောထားတယ်သကုံဥဒါပါရီညာနာဥဒါပါရီဉာဏ်ဥဒါပါရီဝိဒါဥဒါပါရီအမြင်သင်္ကြန်မှစိတ်သင်္ကြန်အမြင်မှမသင်္ကြန်ဘဲနဲ့စိတ်သင်္ကြန်ပါဘယ်တော့မှမသင်္ကြန်ဘူးတွေ့ကမြင်လို့ဒါတော့အမြင်သင်္ကြန်ပါတွေ့ကကိုမမြင်ရဘူးတကယ်ဝိပဿနာညာဝိပဿနာသမာဓိဉာဏ်ဆိုတာသမာဓိရှိလာတဲ့ပုဂ္ဂိုလ်ကခန္ဓာဘလူဖြစ်ဖြစ်ကိုယ်ခန္ဓာတည်းကြီးကပြဉ္ညာဉ်ကြီးပြက်ပါပြဉ္ညာဉ်ကြီးကပြက်နေခန္ဓာကိုယ်ကြီးဟာပြက်အိမ်ကြီးလုံးကြီးတိုင်ခဲ့ပြီးလို့ပူပွက်ပြီးတော့မြဲနေရခန္ဓာတည်းကြီးအယူဒီတော့ဒီပြုပြည့်ပြီးပြုပြက်နေတာမြဲနေရအဲ့ဒီလိုမြဲနေပြီဆိုလို့ရှိရင်ပြသမာဓိဉာဏ်စက်ကုန်ပွက်နေအဲ့ဒီတော့မှခန္ဓာကိုယ်မှာရင်းမြုပ်ရိုက်ဆိုင်ခဲ့ပြီးလို့ပူပွက်ပြီးတော့ဒီပြဉ္ညာဉ်ကြီးပုံပြက်ပြီးဒီပြဉ္ညာဉ်ကြီးကိုပုံပြက်တော့မှအယုဒုဒီဖယုပယကြီးမိဒီလောင်းကျွမ်းနေတာမြင်ရတဲ့အယုဒုဒီအသေးဒီနှလုံးလေးမြင်ပြီးတော့ဖယုပယကြီးမြင်ပြီးတော့တခါတည်းဆယ်ရက်ဆငါးရက်ထားတဲ့မဟာကြီးလူတွေလုံးမြင်ပြီးတော့ဒါကြည့်ရှုပ်နေရတော့လားမြင်တာကတော့ပညာပဲသတ်မှတ်တာကဩအပုံကြီးပါလားအယုကြီးပါလားသတ်မှတ်တာကပညာပုံပြည့်ကြီးသိနေတာအပြည့်ရှိပါလားလို့သိနေတဲ့သဘောတရားကြီးကပရမပညာပေါ်ကပရမဒီလိုပညာနဲ့ပရမတွဲပြီးသိရမှာအဲ့ဒီလိုပရမပညာတွေ့ပြီးတော့တခါကြီးခန္ဓာမှာပုံပြစ်ကြည့်မြင်နေပြီတဲ့အယူကြီးမြင်နေပဲအပုတ်ကြီးရဲ့ဆယ်ရက်ဆငါးရက်ထားတဲ့အပုတ်ကြီးလိုမြင်နေတော့တခါကြီးခန္ဓာမှာအပုတ်ကတော့ကြည့်မြင်တော့တခါကြီးဓမ္မရှိတယ်မရှိတော့အဲဓမ္မရှိလို့ရှိရင်ဘယ်တော့ကလုံးမမြင်ရဘူးတခါကြီးခန္ဓာမှာဆယ်ရက်ဆငါးရက်ထားတဲ့အပုတ်ကတော့ကြည့်မြင်နေပြီဆိုတော့တော့ကလုံးအပုတ်ကြီးပဲမြင်တော့ဝိပဿနာညာကျွတ်တိုက်အပုတ်ကြီးမြင်တာအပြက်ကြီးမြင်တာဓမ္မဝိပဿနာနော်အယိုးကြီးမြင်နေပြီတဲ့ခန္ဓာကိုယ်အယိုးကြီးမြင်တလောကလုံးအယိုးကြီးမြင်တာတလောကလုံးအယိုးသူကြီးတွားနေတာမြင်တော့တယ်ဩအယိုးဒီဘက်ကမိမယောက်ျားကိုမမြင်တော့ဘူးအယိုးကြီးကတွားနေတော့နတ်ကြီးကြီးလည်းကျန်တဲ့အယိုးကြီးကဓမ္မနဲ့ကြီးလည်းကျန်တဲ့အယိုးကြီးကပမာတိအားကြီးပေါ့ပမာတိဋ္ဌဉာဏ်ပမာတိဋ္ဌဉာဏ်ရဲ့စက်ကိုပွင့်ပြီးတော့သကောဥဒါပါရိတဲ့ညာနာဥဒါပါရိတဲ့ပညာဥဒါပါရိဝိဒါဥဒါပါရိအလောကောဥဒါပါရိမြတ်စွာဘုရားဟောတာဥဒေဟောတာစက်ကိုပွင့်ပြီးတော့မြင်ရမှာကောင်းကြီးညာစဉ်ညာဖွင့်ကြည့်တယ်လို့မှားနဲ့မြင်ရလို့မြင်ရမှာဒါကြီးကမှားနဲ့မြင်မရှိဘူးလားအဲ့ဒီလိုရုပ်ကြည့်ကိုမြင်နေရမှာဖွင့်ကြည့်တယ်အယိုးကြည့်တယ်အပုတ်ကြည့်တယ်မင်းစက်ထုတ်ကြရွန်စရာကြည့်လို့မြင်ကြတယ်အဲ့ဒါမှကာမကိလေသာခေါင်းပါတော့ကျူလာချောတာလာတာမြင်နေကာမကိလေသာခေါင်းပါပါမှာမခေါင်းပါဘူးအဲ့ဒီတော့ဝိပဿနာဉာဏ်ရအောင်လုပ်ရင်ပြပုံပြနေတယ်ပညာရုပ်ပုံပြနေနေပါဘောကျူစားပြီးတော့တကကြီးနော်အဲကျူစားလိုက်ပြီးရှင်းပြန်ဒီဝိပဿနာဉာဏ်ဆိုတာနာညွတ်တဲ့ချိန်မှာတခါကြည့်အခုနေစိတ်ကလေးကနေပြီးတော့နာညွတ်ရအပြည့်မြတ်တာမန္တလေးညွှတ်လိုက်ကြတယ်အာယုံလေးနဲ့မန္တလေးကိုညွှတ်လိုက်ကြတယ်မန္တလေးမှာအဲ့ဒါပုံပြစ်အကောင်းကိုမမြင်တော့ဒီတိုက်ကြည့်ညွှတ်လိုက်ကြတယ်တိုက်အပုတ်မြင်နေဒီတိုက်ကြည့်ပုတ်ပွားနေတာအယိုးမြင်နေလို့ရှင်ဒီတိုက်ကြည့်ဘယုတ်ပြေးကြီးနဲ့အယိုးကြီးအဲ့ဒီလိုမြင်ရမှာဝိပဿနာဆိုတာနော်အဲ့တော့မြင်တာကတော့ပညာပဲတခါကြည့်ပညာနဲ့ပရမတ်ကိုတခါကြည့်ကိုကြွပြပါနော်အယူကြီးပါလားလို့သတ်မှတ်လိုက်တာကပညာမြင်နေတာကသံဃာနာအတိုင်းခဲကြီးကိုမြင်နေတာကဏ္ဍကြီးကိုမြင်နေတာကပညာမြင်တာကတော့ပညာသတ်မှတ်တာကတော့ပညာအပြက်ကိုသိနေတဲ့အပြက်ကိုမြင်နေတဲ့သဘောတရားကြီးကပရမဒီပညာဘောကပရမကြီးပြည့်မြတ်တော်ဗျာအဲစိတ္တိစကဟုတ်တာဒီဟန္တာတရားဖြင့်အယူကြီးဒီပဲမိမယောက်ျားမမြင်တော့ဘူးအပုတ်တိုးကြီးမြင်နေတာဟိုတုန်းကဟိုတန်းမြတ်တော်ဗျာလက်ထက်တုန်းကသုတ်တာမှာသွားပြီးတော့ညဟို
တကူနေရသေးတယ်ပုံလားတကကြီးအပုတ်ကြီးကိုကာယပွားရှုနေရတယ်အယိုးတွေကိုရှုနေရတယ်အဲကိုယ်ဤခန္ဓာတတ်ကိုသမာဓိကျင်ညာသမာဓိကျင်ရက်စီဧကတတာအပြစ်တစ်ဖက်တည်းကိုနာကညှော့နေပြီတဲ့သမာဝိမသမာတိသမာသမာတိသုံးပါးကိုရလို့ခန္ဓာတတ်ကြီးအပြစ်ကြီးတစ်ဖက်တည်းကိုညှော့လို့နာကညှော့တိုင်းညှော့တိုင်းအပြစ်ကြီးညှော့နေတော့လေဒီမှာမြင်နေတော့အဲ့တော့ဧကကရာရဧကကရာရတော့မှအပြစ်ကြီးညှော့တော့မှအပြင်းပဲကြတော့လေဒီမှာအပြစ်ညှော့တာအပြင်းပဲလေအကောင်းမညှော့တော့ဘူးအပြည့်ပဲညွတ်တော့တယ်ဒီမှာအယိုးညွတ်ထားတာဒီကဲ့တရာတင်းနေပြီသမာဝါယမသမာတိသမာသမာတိသုံးပါးရပြီအပြည့်ညွတ်ထားပြီအယိုးကြည့်နေတယ်အယိုးသူကြီးကောင်းကဲ့ကြီးအသားလည်းမမြင်အကောင်းမမြင်ပုံပြက်ကြည့်နေတယ်ဒီပုံပြက်ကြည့်မြင်နေတော့မှဒီမှာဧကကရာတင်းနေပြီတဲ့အယိုးဒီကဲ့တရာတင်းနေဧကကရာတင်းတော့သမာဝါယမသမာတိသမာသမာတိသုံးပါးရတော့မှအကျင့်ပဲညွတ်ပြန်တော့တယ်အယိုးကြည့်ညွတ်တော့တယ်မြဲလာတဲ့အယိုးကြီးကောင်းကဲ့ကြီးပဲမိမရောက်ကြမမြင်တော့ကောင်းကဲ့ကြီးတော့နေတော့လာပဲအယိုးနဲ့တက်တော့ဝေမာရသောတာကအယုဒ္ဓိဘောရေကနတ်ကြီးကြည့်ကြတယ်လည်းနတ်သမီးတွေပြောတယ်လှတယ်လို့သူများပြောတယ်ဟာအယိုးတွေညမနဲ့သိကြည့်ကြတယ်အယိုးကြီးသမာဓိတိညာအဟုံမြင်ရပြီနတ်ကြီးလည်းမြင်ရပြီညမလည်းမြင်ရပြီအဲ့တော့ညမလည်းပုတ်ပြီးပွားပြီနတ်ကြီးလည်းပုတ်ပွားပြီလူကြီးလည်းအပုတ်ပွားပြီအဲ့တော့တခါကြီးနတ်ကြီးလည်းညမကြီးရဲ့လူကြီးလည်းဒုစမအောင်မလားဒီအပုတ်ကြီးတွေမြင်နေတယ်အဲ့ဒီလိုကြောင်ရှုရမှာဝိပါဒကလေးမြတ်ဒီပွင့်ကြည့်တယ်လို့မြင်ရမှာတက်ကုန်ဘုရားပါရီတက်ကုန်ပွင့်ရမှာတက်ကုန်ပွင့်တော့မှအော်အယိုးတွေမြဲနေတော့ညာနေပေါ်လာသလောကလုံးကြာတော့တယ်သလောကလုံးကြာတော့အဲ့ဒီတော့မှတက်ကုန်ဘုရားပါရီညာနာဘုရားပါရီပညာဘုရားပါရီဝိဇာဘုရားပါရီအလောကောဘုရားပါရီသလောကလုံးကြာတာဘတ်တလောကတက္ကသလောကဩကသလောကလောကတော့ပါအခုမြင်တော့တာဘောလူကြီးမှလည်းအယူပါလားနတ်ကြီးမှလည်းအယူပါလားပြမကြီးလည်းအယူပါလားအကုန်လုံးအယူဆိုတာဘာမှမရှိပါလားသဘာဝဖြစ်ပြနေတဲ့သဘောညာတာပါပါဆိုတော့ကဏမရှိသေးဘူးဒါပြညာပဲမြင်နေတယ်ဝိပဿနာညာမရှိဘူးဝိပဿနာညာမရှိသေးတဲ့တကကြီးပြညာမသိသေးဘူးပြညာမဟုတ်သေးဘူးဒါကဝိပဿနာညာပြညာဆိုတာကတော့ပေါ်တာပါညာသရကံအနာဂံကြီးကမှပြညာဖြစ်တာဘယ်လိုပြညာဖြစ်သွားလဲကဏတွေကအယိုးတွေအသားတွေအပုတ်တွေမမြင်တော့ဘူးကတော့အမောရဲ့တော့ကဗန္ဓလာပြညာရုပ်ကိုမမြင်တော့မိမာပဲယောက်ျားပဲဘာမှမမြင်တော့ဘူးတိုက်ကြီးလေးစစ်ပင်လေးကြီးမြေသမုတ်ပြာပင်နဲ့တော့တောင်းဘာမှမမြင်တော့ဘူးတလောကလုံးအမောအဲ့တော့တကကြီးဒီအမောကြီးပြတ်တော့ကာမကိလေသာပယ်လိုက်မိမာယောက်ျားမှမမြင်တော့ဘူးရှိမှမရှိတော့မရှိတော့မှအဲ့ဒါမှကာမကိလေသာပယ်မှာအဲခဏရှိတယ်သူပြောတယ်ပြညာခဏရှိပရမခဏရှိမှယုံနာနှပသုံးချုံမှနေတာဟောမှာတကကြီးဒီကနေ့သေးသေးကျတော့အာယုန်ကြီးပေါ်လာပြီလို့ကျင်ရင်ပြက်ဥပါဒာယုတ်ပေါ်လာပြီဆိုလို့ရှိရင်အထက်နာပြုတ်လို့ရုပ်သာတိဖြစ်နေဦးမယ်အာယုန်ကြီးပေါ်လာတဲ့အချိန်ကကျတော့အဲ့ဒီတော့မှကိုလာရမယ်ကတိကိုအဲပုံမပြတ်တော့ဝိပဿနာဉာဏ်မရတော့ပုံမပြတ်တော့တကားကြီးတွေးကမြင်လို့တွေးကမျိုးသိရင်သာနာကအနှံ့ညာနာအပြက်ညာမသိလိုက်ဘူးတွေးကမြင်တွေးကသိလိုက်တာနော်ယောက်ျားမြင်ယောက်ျားသိလိုက်တာတိုက်မြင်တိုက်သိလိုက်တာနောက်မှသာလေရလို့ရကြည့်ရမှာကနဦးစိတ်ကလေးကသွားသေးလိုက်တာညှို့လိုက်တာပဲနာအဲဖြစ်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 အနာအပြက်များအဲ့ဒီတော့ဒီပြညာယုံကြည်ကိုအဲဝိပဿနာဉာဏ်ရအောင်ပါဖြင့်နာမပြညာသက္ကနာပြညာကနာပြညာသဘာဝပြညာဆိုတော့ပြညာ၄ချက်ကိုမြောက်ရှိပါပြညာ၄ချက်မြင်ပြီဆိုလို့ရှိရင်တခါကြီးပုတ်ပိုးနေပြီဆိုလို့ရှိရင်ဝေဒနာဖြစ်နေလေသောတာပန်ကပရမတ္ထသဘာဝယုတ်ကိုတော့ဒုက္ခသစ္စာပိုင်းတယ်သရဂံကဒီအယိုးစုအသားစုကိုမကြည့်ဝဲနေမေးရညမေးရဒီပုံပြည့်ကြီးကိုမရှိသိနိုင်ဘူးမြင်းနေရတရားကြားဖို့ရမျက်စီတွေကိုမြင်နေတာနေ့ရောမြင်ညရောမြင်ပွင့်ကြီးတယ်မြင်မိတ်ထားတယ်မြင်တလောကလုံးမြင်နေတော့တရားကြည့်မကြည့်ကြတော့ဘူးဝေဒနာဖြစ်နေမြင်စီအဲ့ဒီလိုကြမှာဝေဒနာဖြစ်တာဒီတိုင်းကြည့်နေလို့ဟောချောတာမြင်နေလို့ဝေဒနာမဖြစ်ဘူးဝေဒနာသက္ကံကိုတကကြီးပြောတာတော့တာဒီလိုအပေါ်ဝသိုးကြီးတွေမြင်နေတော့မှညရမအေးရတော့ဘူးဒီအပုတ်ကြီးပဲယွန်းဆရာကြီးတဲ့တုံဆရာကြီးကိုတခါတော့မတင်ပုံကြီးလို့ပြုတ်ပြက်ပြီးတော့တခါတော့မကြည့်ဝဲမနာသာကြီးကိုမြင်နေတော့မှအဲ့တော့မှဒီမြင်တဲ့ပညာကျုပ်အဖြစ်ကြီးကိုမြင်တော့မှအဲ့ဒီမြင်တဲ့ဥစ္စာကိုဒုက္ခတစ္စာပဲ။အော်မြင်ရတဲ့ဥစ္စာလည်းဒုက္ခပါလား။မကြည့်ချင်တဲ့လည်းမနေရပါလား။မမြင်ချင်တဲ့လည်းမနေရပါလား။မသိချင်တဲ့လည်းမနေရပါလား။ဟောမမြင်ချင်ပေတဲ့လို့မနေရမြင်နေရတယ်။မသိချင်တဲ့လည်းမနေရသိနေရပါလား။ဟောမမှတ်ချင်တဲ့လည်းမနေရမှတ်နေရပါလား။ဟုတ်နေရပါလားအော်မြင်ရတယ်တော့ပါလားနှစ်ပါးပေါ့ဘုရားတာဝိနာပါပါဆိုတာအဲ့ဒီမှာဝိနာဖြစ်နေတယ်အဲ့ဒီမှာဝိနာဒုက္ခကိုဒုက္ခဝိနာဖြစ်ပြီဒါကဒုက္ခဝိနာပုံချောတာလာတာမြင်တာဒုက္ခဝိနာချောတာလာတာမမြင်တော့ဘူးပုံပြက်တာမြင်တော့
ဒါကတော့ပါဝေဒနာဖြစ်ကုန်အဲ့ဒီတော့မှမျက်စိနဲ့အရှင်းနဲ့ပေါက်ကုန်လိုက်တာဒါလည်းဟိုလက်ဦးတော်ကသင်ပညာလေးကချောတယ်လာတယ်ဒါတွေကမြင်နေတယ်နောက်ဒီအရှင်းရုပ်ကပုံဖြစ်တော့ညွန်စရာဖြစ်တော့ပြည်နေလို့ဝေဒနာဖြစ်အဲ့ဒါပါလေတဲ့ပညာရုပ်ကိုအပြည့်မြင်တော့ပါလေတဲ့အမြင်နဲ့ဒုက္ခသစ္စာပဲလေတဲ့အဲ့ဒါကပညာဖြစ်အဲ့ဒီပညာဖြစ်ကိုကနာခြေသွားပြီဆိုလို့ရှိရင်ဖ
အဆိုင်ကဲစီညွှန်လိုက်လိမ့်မယ်အပြားတွေ့ရင်အပြားညွှန်မှာအဝါတွေ့အဝါညွှန်ရင်မှာနန်းကညွှန်လိုက်မှာကိုမသိဘူးတကားကြီးအလုံးတွေ့ရင်အလုံးညွှန်မယ်အဝိုင်းတွေ့ရင်အဝိုင်းညွှန်မယ်အဝိုင်းလည်းမတွေ့တော့ဘူးအလုံးလည်းမတွေ့တော့ဘူးအပြားလည်းမတွေ့တော့ဘူးအနီလည်းမတွေ့တော့ဘူးနော်ဘာမှမရှိတော့ဘူးသဘာဝဆိုတဲ့သဘောညာပဲရှိတော့အမှုန့်ကြီးပဲမြင်နေတော့နာငါညွတ်စရာမရှိတော့ဘူးအမှုန့်လေးပဲမြင်နေတော့အမှုန့်လေးကလည်းမြင်ပြီးပြည့်မြင်ပြီးပြည့်မြင်ပြီးပြည့်ဒီအခုပြောတာကြားတယ်မြင်တာလည်းပြည့်ပြည့်သွားတယ်ဘယ်ညွတ်စရာရှိတော့အဲ့ဒီလိုမြင်ရတယ်တခါကြီးဝိပဿနာဆိုတာမြင်ပြီးပြည့်ညွတ်စရာကိုမရှိတော့ဘူးကိုမြင်ပြီးတော့နာငါညွတ်မယ်လို့လည်းပြည့်သွားတယ်နာငါမြင်လိုက်ပြီးမြင်လို့ညွတ်မယ်လို့လည်းပြည့်သွားတယ်ညွတ်စရာအဲ့လိုညစီရမယ်ဒီမှာကြာတဘာဝရသွားတာနော်လှုပ်ယူလို့ရတာမဟုတ်ညှို့စရာမရှိလို့မညှို့ခက်ရတာပြန်ပါညှို့စရာရှိညှို့နေဦးမှာပဲအခုလိုက်ညှို့ပြရပန်ထာနာတွေအခုညှို့မှာပန်ထာနာရှိနေတာဟုတ်တယ်ပန်ထာနာလည်းနာမပညာလည်းမရှိတော့ဘူးသထာနာလည်းမရှိတော့ဘူးကနာလည်းမရှိတော့ဘူးတဘာဝဆိုတဲ့အမှုန်တွေပဲရှိတော့မြင်ပြီးပြက်နေတယ်မျက်စိတမိတ်ဆက်တပြက်လက်တွေရုပ်ပတိငါတော့နာလေးတသိဟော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 အခုပြောတာကြားပြီအခုပြောတာကအဲကြာသေးတယ်ဟိုကအပြက်များကြီးတာကမျက်စိတမိတ်ရှက်ပြက်ဆိုတာတော့ပဲလက်တွေ့ရုပ်ပတိငါတော့နံကလေးသတိဟာပြန်ပွားနဲ့ပြက်သွားတဲ့ဥစ္စာအဲ့ဒါကနံကလေးသတိချုပ်တော့ပြက်ပြက်အဲ့ဒီဖြစ်ပြက်တဲ့ဥစ္စာဟာဖြင့်ရုပ်ပတိငါတော့နံကလေးသတိပြက်လိုက်တဲ့ရုပ်အချင်းရုပ်ကလေးတွေဟာဖြင့်ဟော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 အပြည့်ပြောတာကကြာသေးတယ်ကွာဟိုကအပြက်အဲ့တော့နံကညှို့စရာမရှိတော့ညှို့ညှို့ွက်မရတော့မြင်ပြီးပြက်နေတာအဲ့ဒီလိုမှဩမြင်ပြီးပြက်ညနာကညွတ်စရာမရှိတော့ဖြူတာလည်းညွတ်စရာမရှိတော့ဘူးအဲဝါတာလည်းညွတ်စရာမရှိတော့ဘူးမဲတာလည်းညွတ်စရာမရှိတော့ဘူးအလုံးလည်းညွတ်စရာမရှိဘူးအခြေကြီးလည်းညွတ်စရာမရှိဘူးညွတ်စရာမရှိတော့မှအဲ့ဒီမှာနာကရသဘာဝရသွားတယ်သဘာဝသစ္စာအဲ့ဒါမှသဘာဝသစ္စာသဘာဝညွတ်စရာမရှိလို့တကားကြီးကညွတ်စရာရှိညွတ်တာပဲနာကနော်အလုံးမြင်အလုံးညွတ်တာအရှိမြင်အရှိညွတ်တာဟိုရက်ထားလို့မရဘူးအဲ့တော့စိတ်စိတ်တိုင်းထားလို့တော့မရဘူးစိတ်ကညွတ်ပြာကြည့်နာညွတ်ပြာကြည့်ညွတ်လိုက်တာတကားကြီးအဲ့တော့စိတ်စိတ်တိုင်းထားလို့တော့မရဘူးအဲ့တော့ဝိပဿနာဉာဏ်ရပြီးတော့နာမပညာသဌာနပညာကနာပညာသဘာဝပညာသမုပ္ပါပညာပညာ၄ချက်ကိုမြင်ပြီးဆိုလို့ရှင်သမုပ္ပါဆိုတဲ့ပညာကိုဉာဏ်မြင်တာခန္ဓာကိုယ်အလို့တလောကလုံးမှာပြင်အဲသမာဓိညာသမာဓိရဲ့စက်ကုန်ပွင့်ပြီးတော့မြင်တယ်တလောကလုံးမှာပြင်ဒီကြားထဲမှာတကားကြီးအခုဒီမှာလူသမဏသမဏမြင်ရတာပေါ့ဒီမှာပြက်နေတာတွေဘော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 ကြက်ခဲနေတာတွေရဲ့စက်တွေကြက်တဲ့ပြက်ကဒီမှာတလားကြီးလို့သူများကထင်နေရမှာသမာဓိညာသမာဓိရဲ့စက်ကုန်ပွင့်နေတဲ့ပုံပေါ်မှာဒီမှာမြင်ရတယ်ဘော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 ပြက်နေတာလူသမဏသမဏမမြင်ရဘူးဇမားလည်းမမြင်ရဘူးသမာဓိညာသမာဓိညာစီစက်ကုန်ပွင့်ပြီးတော့မြင်တဲ့ပုဂ္ဂိုလ်မှသာတဲ့အဲ့ဒီမှာဟောသဘောကတော့မှဖြစ်ဖြစ်နေဖြစ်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 ဖြစ
ปัญญาญาณญาณปุญญะปิโซโลชินตะกาจีติมะตะโลกะละกุปิยะมาละมะเห็นတော့ဘူးนัดเจเลมะเห็นတော့ဘူးนัดเจเนี่ยนัดนัดตะมี้เนี่ยนัดตะมี้ညွှတ်ยะมาเนี่ยจะมาညွှတ်ยะมาဘူးนางอ่ะจะมาละมะเห็นတော့ဘူးตะกาจีนัดเจเลมะเห็นတော့ဘူးငရဲเจเลมะเห็นတော့ဘူးလုတ်เจเลมะเห็นသဘာဝဆိုတာအမှုန်တပဲဖြစ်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 ဖြစ
ยุ่งมาบ่ดอกอุปาทายุ่งมาบ่ดอกแต่กันไปก็อุปาทายุ่งมาลาดอกอุปาทามันยุบชุบตัวดอกอวิชชาตัณหาอุปาทานบวชญาติเวทนาตัณหาอุปาทานบวชญาติอวิชชาไม่ใช่ลูกจริงๆเพียงอุปาทานไม่ใช่อุปาทานไม่ใช่ลูกจริงๆเพียงอวิชชาตัณหาเลยอวิชชาไม่ใช่ตัณหาไม่ใช่ตัณหาไม่ใช่เพียงอุปาทานไม่ใช่อุปาทานไม่ใช่ลูกจริงๆบวชไม่อยากบวชไม่อยากลูกจริงๆญาติไม่เอาอุปาทานจริงๆอุปาทานไม่ใช่อุปาทานอยู่ปุ๊บตรงไอ้คณะที่ออกชื่อကနာကြည့်သွားပြီဆိုလို့ရှိရင်တခါကြီးနောက်ကိုအတိတ်တပါနောက်တာဇာတိမဖြစ်တော့ဘူး။ဘာကြောင့်မဖြစ်တယ်လဲတဲ့။လက်တော်ဘုရားကဖြစ်ခွင့်ရှိကပြက်ခွင့်ရှိပြက်ခွင့်ရှိကဖြစ်ခွင့်ရှိတယ်။ဖြစ်ခွင့်ရှိကပြက်ခွင့်ရှိနော်။ဖြစ်ခွင့်ရှိကပြက်ခွင့်ရှိခန္ဓာပြည့်ညတ်ရုပ်ကြီးပုံကမပြည့်သေးလို့ရှိရင်ဖြစ်နေသေးလို့ရှိရင်ပြန်နောက်တာအတိတ်တပါဇာတိဖြစ်အောင်ပဲပြက်ခွင့်ရှိကဖြစ်ခွင့်မရှိဘူး။ခန္ဓာတကြီးပုံပြည့်သွားလို့ကနာကျေသွားပြီဆိုတော့နောက်တာအတိတ်ကမှသာနေပြီပြည့်သွားပြီအဲဒါဖြစ်ခွင့်ပုံမပြည့်သေးလို့ရှိရင်နောက်တာပြည့်အောင်မဲအတိတ်ကဇာတိပြည့်အောင်ပုံမမပြည့်သေးဘူးအဲဒါနတ်ဇာတိဇမဇာတိပြည့်အောင်ပုံမပြည့်သေးလို့ဝိပဿနာဉာဏ်ရတဲ့ပုဂ္ဂိုလ်ကတော့အပယ်လွတ်ပါလေအဲဒါနတ်ဇာတိဇမဇာတိဆိုတာကတော့ပုံမပြည့်သေးလို့တခါကြီးချောတာလေးမြင်ကျွတ်လိုက်ပါပေါ့နာသမီးလေးညှို့လိုက်ပါဘောနာကအဲဒီတော့ဝိပဿနာဉာဏ်ရတဲ့ပုဂ္ဂိုလ်ကတော့ဒီမှာကောင်းတဲ့ဒုက္ခတိလာရမှာဟုတ်သူကဉာဏ်ရတာပြီးဝိပဿနာဉာဏ်ရတာဝိဇ္ဇာဉာဏ်ရတာဝိဇ္ဇာဉာဏ်ရတာတော့လာတဲ့ဝိပဿနာဝိဇ္ဇာဤအနတ္တဝိဇ္ဇာဤဉာဏ်ရတာတော့ခန္ဓာပြက်ကနေကြတော့အရိယသူတော်ကောင်းများကသမာဝါယမသမာတိသမာသမာတိသုံးပါရတာတဲ့ပုဂ္ဂိုလ်ကတော့အဲဒါကြောင့်အရိယသူတော်ကောင်းများကအဲဘယ်ဟာကိုအားကိုးထားလဲကျေတော့ပါအာဟုအတ္တဟုတ်ပြီတဲ့အကများကအတိတ်နဲ့အနာကအာဟုအတိတ်နဲ့အနာကအာဟုတယ်ဆိုတာသိလားတကအရိယကပြစ်ထုတ်ပါပြစ်ထုတ်ပါဆိုတော့ဘာလဲလွန်ခဲ့တာဟမ်လွန်ခဲ့တာပေါ့ပြစ်ထုတ်ပါဆိုလွန်ခဲ့တာပြစ်ထုတ်ပါဆိုတာတကကြီးရဲ့အတိတ်အနာကဆိုတာကအတိတ်ဆိုတာကပြတ်သွားတယ်ပြုတ်ပြတ်ပါပြီမရောက်သေးတာကအနာကနော်ကျမဟုတ်ပါဘူးအတိတ်ဆိုတာကပြတ်သွားပြီမရောက်သေးတာကအနာကပြစ်ဆုံးပါဆိုတာကယုံနာပေါ်လာတာသိတာအခုပြည့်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 သိနေတာကပြစ်ဆုံးပါကျမပြစ်ဆုံးပါယုံနာအရိယသူတော်ကောင်းများပြစ်ဆုံးပါအာဟုငါသိရင်ပါအာဟုလည်းငါတို့ပြစ်ဆုံးပါယုံနာလည်းအာဟုအန္တဘုဒ္ဓတဲ့အကားများကတော့သူကအတိတ်နဲ့အနာကအာဟုပါအာဟုလည်းဒါနအာဟုတဲ့သီလအာဟုတဲ့သမထအာဟုတဲ့သရဏမျိုးစီလိုအာဟုတဲ့ငါတို့ဒါနတွေပြုခါတာပဲလူခါတာပဲအတိတ်ကိုအာဟုဝဲလူခါတဲ့ဟာကိုခါတာလူခါတာကပြတ်သွားပြီနော်လူခါပြတ်သွားတဲ့ရုပ်ကိုပြန်ပြီးတော့တွေးတာတို့လူခါတာပဲဘယ်ဘာတို့ဘာဖြစ်မလဲဆိုတာအဲ့ဒါအတိတ်ကိုတွေးတယ်ပေါ့မရောက်သေးတော့ကုသိုလ်ကိုပြောအနာကအတိတ်ကဒါနမရောက်သေးတော့စိတ်ကိုကိုယ်တို့ကိုသွားပြီးညှော်ကိုလိုက်တာကအနာကအတိတ်နဲ့အနာကမြတ်စွာဘုရားကိုတော်မြတ်ကြာအတိတ်တွေးရင်တုံ့လုံးမယ်တဲ့မရောက်သေးသောအနာကစိတ်ကိုတွေးလို့ချင်းပြန့်လွန်မယ်တဲ့အတိတ်တွေးရင်ပြအပယ်ဖြစ်မယ်တဲ့မရောက်သေးသောအနာကစိတ်ကိုတွေးပြီးလိုက်ရင်ပြန့်လွန်ပြီးအပယ်ဖြစ်မယ်တဲ့ပြစ်စုံပါပေါ်တဲ့ယုံနာကိုယူရမယ်တဲ့အဲ့ဒါမှပြစ်စုံပါမှန်နေတဲ့နိဗ္ဗာန်ကုလို့အဲ့ဒီလိုဟောတာလေတကကြီးအဲ့ဒီတော့တကကြီးကပြစ်စုံပါအာဟုနတ်ပြည်လို့ချင်းနတ်ပြည်လိုချင်လို့ရှိရင်ပြစ်ထုတ်မှာအာဟုဗြဟ္မာ၂၀လိုချင်လို့ရှိရင်ပြစ်ထုတ်မှာအာဟုနိဗ္ဗာန်လိုချင်လည်းပြစ်ထုတ်ပါမယ်ဗြဟ္မာကောင်ကတရားအထုလို့ရတဲ့နေရာမဟုတ်ဘူးဟမ်လောကီအထုကြည့်တရားတကယ်ပြတ်သွားရင်နတ်ဘုရားအထုလို့ရတယ်မလားဗျာအာ
ဒီမှာတကယ်ကြီးနေပြမနဲ့ဆယ်ဆိုတဲ့ဥစ္စာကပရမဇန်ဒုတိယကံတတိယကံသုတ္တကံပြမဇန်ဒါတွေကသုတ္တဝါဒငါးပုံဆိုတာအရိယဘုံကြီးအနာဂါမီနေတာကပြမဇန်ဟာယဟန္တာလောင်းကြီးနေတာဒီပုံကြဒီမှာတကယ်ဒီသုတ္တဝါဒငါးပုံရောက်တဲ့ပုဂ္ဂိုလ်ကဘယ်တော့မှအောက်မထင်တော့ဘူးနိဗ္ဗာန်ဘဝမှာဒီပုံကတော့ပရမဇန်ဒုတိယကံတတိယကံသုတ္တကံပြမဇန်ဒီပြမဇန်ကျော်သွားလို့နေဝရညာနာတင်ညာဆိုတော
ပါဘာ။ဒါပြောရတာဒီတော့ဒါဝိညာဉ်တော့။အော်ဒီငါ့ဘုံတတိယဝိညာဉ်အဲဒီကဆက်တာနာနေဝတဉာဏ်လေးညညမရှိတော့နာမရှိတော့အဲ့ဒါကပြညာအာယူပါလေးဘုံဆိုတာနော်အာယူပါဒီဒါအာယူပါတဏ္ဍာ